အသားရေကောင်းဖို့အတွက်မျက်နှာကိုနှင်းစင်တိရစွာတန့်စင်ပေးဖို့လိုပါတယ်။ Masuri Flora ဖတ်တဲ့ကျဲဖောင်းမှာတဘာဝပန်းပွင့်ပတ်လေးတွေပါဝင်လာကြောင့်မျက်နှာကိုတေချာစွာတန့်စင်ပေးပြီးအသားရေကိုနှူးညံ့စုပြေးလာစေပါတယ်။ Masuri နဲ့အတူလှပခြင်းတွေကိုလက်ကမ်းကျူဆွလိုက်ရအောင်။ Masuri โอเคเดี๋ยวจิบาโอเคไอ้จิเลยไอ้จิโอเคเนาะไว้เฉยๆมาถ่ายมั้ยโอเค ready 1 2 3ก็มาโหยินเนี่ยมั้ยจ้องไว้แค่แค่ใสมั้ยมาไว้เฉยๆเนี่ยตะแบ่งเนี่ยยืนตรงมั้ยพี่จ้องไม่ส่งเลยกูลองเปลี่ยนพี่รอไว้อ่ะเอาพี่นะเต็มๆนี่ที่ใช้มาชื่อได้ก็เดียวๆเดียวๆเนี่ยพี่พี่มามาเคลียร์มั้ยยังไม่เคลียร์อูรอบคู่ชื่อได้มามาอยู่ดิมาช้อเลยซีโลยาได้ช้อဆိုတော့အင်ချစ်ကသူ့ရဲ့အသက်28နှစ်ပြည့်မွေးနေ့မှာမိဘမဲ့ကလေးငယ်တွေကိုရန်ကုန်ဝါတာဘွန်းကိုလိုက်ပို့ခဲ့ပါတယ်။အဆိုတော့အင်ချစ်ဟာလှိုင်းသာယာမြို့နယ်ကဝေလူဝန်နီကာယအောင်ချမ်းသာဖုံးတော်ကြီးတင်ပညာရေးကျောင်းစာသင်ကြားပြီးစာမွေးပွဲဖြေထားတဲ့ကလေးငယ်တွေနဲ့သူ့ရဲ့မွေးနေ့မှာတနေ့တာပျော့ပျော့ရွှင်ရွှင်ကုန်ဆုံးခဲ့တာပါ။မိဘမဲ့ကလေးငယ်တွေလည်းစာမွေးပွဲဖြေပြီးတဲ့အားလက်ချိန်မှာကစားကွင်းသွားပြီးပျော့ပျော့ရွှင်ရွှင်ဖြစ်စေချင်တာကြောင့်အခုလိုစီစဉ်တာဖြစ်တယ်လို့အစိုးရအင်ချစ်ကပြောပါတယ်။ပတ်စံလှူရတော့၎င်းအတန်နဲ့လှူရတော့၎င်းအဟာရလှူရတော့၎င်းအမြဲတမ်းလှုပ်ဖြစ်ပါတယ်။ဒါပေမဲ့ဒီပျော်ရွှင်မှုလေးပေါ့နော်လူတစ်ယောက်ရဲ့ဘဝမှာပျော်ရွှင်မှုဆိုတာလည်းအရေးကြီးပါတယ်။အင်ချစ်တို့ငယ်ငယ်တုန်းကဆိုလို့ရှိရင်ပေါ့နော်ဟိုဘယ်လိုပြောမလဲကိုမရောက်ဘူးတဲ့နေရာဆိုတော့မရှိလောက်အောင်ကိုကန်ကောင်းခဲ့ပါတယ်။ဘာပဲပြောပေါ့နော်ဆိုတော့ဒီလိုကလေးတွေကိုကြည့်ရတဲ့အချိန်မှာအင်ချစ်အယမ်းကိုတနာတယ်အဓိကဘာလဲဆိုတော့အခုလိုနွေရာသီကြောင်းပိတ်တဲ့အချိန်မှာအင်ချစ်ရတဲ့ idea လေးပေါ့နော်အင်ချစ်တို့ beach သွားတယ်ပေါ့သွားတော့မိသားစုတွေအများကြီးပဲလာကြတယ်မိဘရှိတဲ့ကလေးတွေကသူတို့မိဘတွေကသူတို့လေးတွေအတွက်ကိုပြည့်ပြည့်စုံစုံနဲ့ဟာ beach လာဒီလိုကစားကွင်းလာဖယ်သွားခြင်းလဲမိဘတွေကစောင်းဝဲပြီးပြီဆိုတဲ့အကုန်လိုက်ပို့ပေးကြတယ်ဒါပေမဲ့ဒီလိုမျိုးကလေးတွေကြတော့တချို့ကစင်းရဲချုပ်တဲ့တွေအတွက်ပတ်စံမတက်နိုင်လို့မလာရအောင်တချို့ကလေးတွေကြတော့လေဟိုမိဘမရှိတဲ့အတွက်ဘယ်သူမှပို့ပေးမလဲအဲ့တကြောင်မလို့ကလေးတွေရဲ့ဘဝမှာကလေးဆိုတာဟိုဘယ်ပြောမလဲပျော်ချင်မှာပဲကစားကွင်းဆိုတာလေရောက်ဘူးချင်မှာပဲအဲ့တကြောင်မလို့ကလေးတွေရဲ့စိတ်ဆန္ဒလေးတွေပျော်စေခြင်းနဲ့စိတ်ဆန္ဒလေးတွေကိုဖြည့်ဆည်းပေးခြင်းနဲ့အနေနဲ့အချင်းဒီ idea လေးကိုရပြီးတော့ခေါ်လာပြစ်တာပါအင်ချစ်ရဲ့မွေးနေ့ဟာဒီကနေ့မှကြာရောက်တာဖြစ်ပေမဲ့ပေးရဖြစ်နေတာကြောင့်လူများမှစိုးတဲ့အတွက်မတ်လ30ရက်နေ့မှပြုလုပ်လိုက်တာဖြစ်ပါတယ်။အင်ချစ်ရဲ့မွေးနေ့ပွဲမှာတော့ကလေးငယ်အယောက်200ကိုရန်ကုန်ဝါတာဘူးမှာစော်ကစားစီခဲ့တာဖြစ်ပြီးအဝတ်ထည်တွေ၊ကျောပိုးအိတ်နဲ့မုန့်တွေအပြင် We Love အင်ချစ်အဖွဲ့သားတွေကလည်းစာရေးကိရိယာတွေလှူဒန်းခဲ့ကြပါတယ်။အင်ချစ်ဘသူဝဲဆက်ဆဲဘသူဝဲတိုက်ခိုက်အင်ချစ်ဒီရိုးသားရဲ့မဆက်မဲအင်ချစ်ရှာပြီးတော့အင်ချစ်ဟိုမိဘအောင်လှုပ်ချွေးခဲ့တယ်ပေါ့နော်မိခင်ကိုပေါ့လှုပ်ချွေးခဲ့တယ်အဲ့တော့အင်ချစ်ဒီလိုသက်သက်ရှင်းရှင်းနဲ့ရတဲ့ပတ်စံလေးတွေကိုအင်ချစ်လိုပဲမိသားစုတစ်ခွဲတစ်ပြားနဲ့ခံစားရတဲ့ကလေးတွေခံစားနေရတဲ့ကလေးတွေနောက်တစ်ခါကျတော့ကိုလုံးမမချလိုက်မဖွေနိုင်လို့ကိုလိုပဲဟိုဘယ်လိုပြောအင်ချစ်ဆိုလဲအရန်ခက်ခဲတဲ့ဘဝနဲ့အင်ချစ်တက်လာတာပါအင်ချစ်ဘောကအင်ချစ်နဲ့အင်ချစ်အမေနဲ့အရန်လေးရောင်းစားမှုတယ်တဖိဆိုင်နဲ့ဖွင့်မှုတယ်မွေးငါးတယ်လည်းဖြစ်ခဲ့မှုတယ်အဲ့လိုပေါ့နော်ဟိုနောက်ပြောအင်ချစ်ဘဝဆိုလို့ရှိရင်အင်ချစ်အမျိုးဆုံးပါပဲအင်ချစ်ကြုံခဲ့ရတယ်အဲ့ခါကျတော့ဘယ်လိုပြောမလဲဆင်းရဲတယ်ဆိုတော့ဒဏ်ကိုလည်းအင်ချစ်ကြုံခဲ့မှုပါတယ်သူများတွေမိုးဘိုး300ရတဲ့အချိန်မှာအင်ချစ်မိုးဘိုး100နဲ့အင်ချစ်စားကြတဲ့ဘစ်ကွတ်မုံတစ်ထုံကို300လောက်စုပြီးတော့အင်ချစ်မုတ်ဝယ်စားခဲ့ရတဲ့ဘဝပါလေအင်ချစ်ဘဝမှာကြုံခဲ့မှုလို့ဆိုတော့ဒီလိုကလေးတွေဘဝတွေအင်ချစ်စားနာပြီးလို့ရတယ်အဲ့တော့ဒီလိုနေရာကြီးကိုသူတို့မိဘရဲ့နေနေလည်းမပို့နိုင်သူတို့အနေနဲ့လည်းရောက်ဖို့အရန်ခက်ခဲဝင်ချင်း 9,000 10,000 ဆိုတာတာမန်မိသားစုတွေအတွက်ထမင်းစရိတ်เนาะတမိသားစုလုံးနဲ့ထမင်းနှစ်နှက်စာသုံးနှက်စာရတယ်အဲ့အတွက်အင်ချစ်ကလေးတွေဘလို့မှမသွားနိုင်တဲ့နေရာမဖြစ်နိုင်တဲ့အရာတွေကိုအင်ချစ်ဖန်တီးပေးတဲ့သဘောပါအင်ချစ်ရဲ့စိတ်ခံစားချက်လေးပေါ့เนาะ